porque yo no lo tenía ni en Twitter. Y ya, fui a Timar, sí, el lunes, el biólogo, fui yo a Chinsel, el año, el segundo día, ni me lo fui con el año, pero la ni la Okay, chen, pero ya, okay, solo, okay, ok, ya, en GPA, yo no, chiamo, ¿no? Disney, a Shela la ya, mira. So, di Shela la más, yo no, pero la di Shela, mira, el tipo, el segundo GPA, porque a Kunaro, o con la chamo, yo no, tarde más, pero la di yo ni empieza ni le, ကျွန်တော်တော့ဒီအမိမဖော်ပေမဲ့သူတို့ရေးသားလာပုံတင်ပြလာပုံကျွန်တော်နဲ့ဒီယင်းဒီကျောင်းဝင်နဲ့ဆက်သွယ်ပုံစံရှိပုံတွေအရတော့တချို့တော်တော်လေးသတင်းတွေကျွန်တော်ပို့ပါတယ်ကျွန်တော်ပြောသူရလိုက်တဲ့အနေထားလေးတော့ကျွန်တော် live view ဒီကနေ့တစ်ဆင့်ကျွန်တော်ပြည်သူတည်အောင်တော့ပြောပေးနေပါတင်ချာတော့သူတို့ထဲမှာစစ်တေပန်ဆိုင်ရာရလုံးဝဖြူဖျဲဖြစ်နေတဲ့အဆင့်ကအောက်ခြေအဆင့်နဲ့မဟုတ်တော့အလဲအလက်အကြီးဒီအကြီးလောက်ထိပေါ့နော်ဘီဝါမူတမမှု level ထောက်ထီကိုကျွန်တော်ကြားသိရတဲ့လောက်ကစိတ်သက်ပိုင်းဆိုင်ရာတော်တော်ကိုယိုယင်းပျက်စီးသွားပြီသူတို့မင်းအောင်လိုင်းဥဆောင်နဲ့ဥဆောင်မှုယုံကြည်မရှိတော့တမမှု level လောက်ထီယုံကြည်မရှိတော့เนาะနောက်ဆုံးဘယ်လောက်ထီလဲဆိုတော့တမမှုတယောက်ကိုเนาะဒီဘူဟိုဆိုးဝင်းကဘူဘူဘူဆိုးဝင်းကလူကျုပ်ဆိုးဝင်းကဒီသူမလန်းမေးတဲ့တက်တီတက်လို့အခြေအနေတွေကိုကောင်းကောင်းပြန်မဖြေနိုင်တဲ့နဲ့ပတ်သက်ပြီးတော့ချက်ချင်းအချုပ်တွေထည့်ခိုင်းနေဆိုတော့တကယ်ဖြစ်စီုံနဲ့ကျွန်တော်ကြားရတမမှုတယောက်ကိုချက်ချင်းပီလီချဘိုးတခုတယောက်ကိုထည့်ခိုင်းတယ်လို့မျိုးထည့်ခိုင်းတဲ့အခြေအနေကျွန်တော်ကြားအဲ့တော့အဲ့ဒီအခြေအနေကိုကြည့်ချင်းအားဖြင့်တမမှု level လောက်ထိကဘယ်လောက်ထိစိတ်သက်ပြပြပြီးတော့စီးရဲစီးရဲစိတ်ဝင်စားပဲဖြစ်နေတယ်လဲဆိုးဝင်းလို့ဒုချုပ်တယောက်ကတမမှုတယောက်ကိုတော့မှဘယ်လောက်ထိသူ့ရဲ့သေးသေးနဲ့သဘောထားကြီးအပြန်လန်ထားရှိနေတယ်လဲဆိုတော့ကြည့်ချင်းအားဖြင့်သူတို့တက်တွင်းစိတ်သက်ပိုင်းဆိုင်ရာစူးစီးမှုကတော်တော်ပြူကွဲပြူပြဲဖြစ်နေတယ်ဆိုတာပေါ်လွင်ပါတယ်ပြီးတော့အခုဖျက်ပြီးလာတဲ့ defect လောက်လာတဲ့လူတွေတက်ပြေးမှဖမ်းမိတယ်ဆိုတော့စစ်တပ်ကတုံ့ပန်းလေးတွေရဲ့မိကုန်းနဲ့အဖြေတွေကိုတခြားကြည့်ကြည့်သူတို့တက်တွင်းရဲ့ PUP ရဲ့ဖြစ်မှုကတော်တော်ကိုမယုံနိုင်လောက်အောင်ပေါ့နော်စိုးစိုးဝါးဖြစ်နေတာပေါ့ပေါ့တယ်သူတောင်းခံနေနေတာကလည်းအကျိုးစီးပွားတွေရှိမယ်ဗျာအကျိုးစီးပွားဆိုတော့ဘန်ထဲမှာထည့်ထားတဲ့ဥပိုင်စုငွေဆိုတော့ဘန်ပြတာရှိမယ်ဗျာသားမယားတွေကိုနောက်ွယ်မှာဟိုတက်တာချောင်းကြီးဘန်ပြပြီးတော့ချုပ်ထားတဲ့ပုံစံမျိုးထိချုပ်ထားတာရှိမယ်ဗျာနောက်ရှည်တန်းသွားလို့ရှိရင်ဆေလွတ်လွတ်လွတ်တဲ့နေရာမှာသွားရင်လည်းသူကအမိမနာခံမှုဆိုချက်ချင်းတည်တံလို့ရတော့ရှိတယ်ဗျာဓာရီကိုလည်းကြည့်ပြီးတော့သူတို့ကြောက်ပြီးတော့ခိုင်းတာကိုလုပ်နေရတယ်လို့သဘောမျိုးကျွန်တော်ကတော့မြင်တယ်။ဒါပေမဲ့သူတို့ကနောက်ဆုံးဆိုတော့ဘယ်လောက်ထိ update ဖြစ်မလဲဆိုတော့ကျွန်တော်ねဒီမနက်ကတည်းကပြားပြည်နယ်ဖက်ကအဲတပ်ဖွဲ့ local တပ်ဖွဲ့တစ်ဖွဲ့နဲ့ကျွန်တော်စကားပြောရတယ်။မနေ့တုန်းကဒီနေ့ဆိုတော့မနေ့တုန်းကဖဲကုန်နဲ့အောင်မန်းနဲ့ဂျားတနေရာမှာစစ်တပ်ကအကြမ်းဖက်စစ်တပ်ကမလုပ်လာတယ်လို့ဆိုတော့တဲ့ကြီးရွာကလူငယ်တွေလားပအုပ်လွယ်လားမသိဘူးကလေးစလေး15နှစ်လောက်ကလေးတွေပေါ့နော်uniform သူတို့စ uniform ပေးပြီးတော့ကြွားတရွာရေးဖုန်ကြီးကြောင်းတွေကိုစစ်ကြောင်းလို့ဝင်လာ။အစ်ကလေးတွေကိုတနက်ပေးမကင်တာဘူး။တနက်ပေးမကင်တာဘူး။တွတ်တော်စစ်ဘက်ကသူတို့စစ်ဝင်နေ။နောက်မှာ3ယောက်ကဗမာစစ်သားအသက်ကြီးကြီး3ယောက်ကတနက်နဲ့ထောက်ပြီးတော့သူတို့လိုက်လာ။သူတို့စစ်ဘက်ကိုဝေခိုင်းထားတဲ့ကလေးတွေကိုပဲသူတို့ကရှေ့တန်းတင်လူသားတိုင်းလုပ်ပြီးတော့ရွာရေးဖုန်ကြောင်းဝင်နေချိန်မှာနောက်ကတနက်နဲ့ချိန်ပြီးလာ။လာတော့ရွာအဝင်မှာစောင့်နေတဲ့ PDF တွေကလည်းစစ်တပ်ကလာလို့ရှိရင်စစ်ဝင်နဲ့လာလို့ရှိရင်ပြစ်ဖို့အမိန့်ပေးတာအဲ့တော့သူတို့ပြစ်ကြအောင်ပြစ်ကြတော့သူတို့ပြင်းပြင်းထန်ထန်ကြည့်တော့ကလေးတွေထွေးကနေထွေးနေကြသွားတယ်လှမ်းမြင်တော့သူတို့ကတော့ရက်လိုက်တယ်ပေါ့နော်မပြစ်တော့ဘူးကလေးတွေမှန်ပြီးသွားတော့တဲတဲကုတ်ကုတ်မြင်သွားပြီအဲ့တော့ကျွန်တော်ပြောချင်တာကဖက်စစ်တပ်ဖက်ကနောက်ဆုံးအချိန်ခြေနေဖြစ်တဲ့သဘောနဲ့နိုင်ငံတကာကိုလည်းလှည့်စားနိုင်ဖို့ဟိုတန်တမန်ရင်နန်းကိုလည်းပြစ်တယ်လို့နာနေလာဟိုဘုံနှိပ်ဖုံးကြောင်းပါလေသူတို့ပြစ်တတ်ပြီးတော့ PDF ကပြစ်တတ်တယ်လို့ပုံစံမျိုးတွေလုပ်အောင်အခုညောင်မင်းသားရွာမှာလည်း PDF ရောင်ဆောင်ပြီးရွာသားတွေခေါ်ထုတ်တက်ဖြတ်မိရှိပြီးလည်း PDF လုတ်တယ်ဆိုထိုးချနိုင်မှုလုတ်တယ်လို့အခုမနေ့ကလည်းပဲအခုကျွန်တော်ပြောတဲ့ဖြစ်စဉ်ကိုကလေးတွေကိုစစ်ဝတ်ပေးဝေပြီးတော့ရှေ့ရနေလူသားတိုင်းလာတယ်။ PDF ကပြစ်တန့်ရင်ကလေးတို့ပြစ်တတ်ပါဆိုပြီးဘန်ပြမှာအမှန်တကယ်ခေါ်လာပြီးလူသားတိုင်းလုတ်လာသူတို့အဲ့လိုမျိုးပုံစံဒီယုံရင်ကြမ်းတမ်းတဲ့အခြေအနေတွေကိုလူနည်းနည်းနဲ့ပဲနော်နှစ်ယောက်သုံးယောက်ကကလေးအယောက်20 30လောက်ကိုရှေ့မှာထားပြီးတနက်နဲ့ချိန်ပြီးတော့အင်မတန်မှရက်ဆက်ကောက်ကျစ်ကန်းကုန်တဲ့လုပ်ရတဲ့ကိုလုတ်ရတဲ့အခြေအနေကိုသူတို့ရောက်သွားပြီးဆိုတာကျွန်တော်တို့လေ့လာတွေ့ရှိရတယ်โอเค so ဟိုဟာတတ်အင်အောင်မြို့မြို့တော့ပြောနေကြတာပေါ့နော်အရင်ကတော့ဒိန်းနဲ့ချစ်ရှိတော့ပေါ့အခုကတခိုင်အင်အား5000လောက်ပဲရှိတယ်တိုင်ရင်ချစ်ထွက်တိုင်ရင်တင်းရဲ့ချစ်ထွက်က100လောက်မပြီးတော့ဘူးပြောနေကြဘယ်လိုများပြောပြလို့ရအဲမနေ့တုန်းကအဲမနေ့တော့တော့မဟုတ်ပါဘူးပြီးခဲ့တဲ့တပြန်မနေ့ထီကိုကျွန်တော်ကိုတတွင်းကဖျဲသီးတယောက်ကပြေးပို့တဲ့အကြောင်းမနေ့တုန်းကကျွန်တော် live လေးပြီးပြောလိုက်ပါတယ်သူကစင်းစရာအတိတ်ကြနဲ့ဒီစာဖာပေါ့တဲ့တဲ့တမတော်ဟောပေါ့စစ်ဖက်ကြီးရလို့ညွှေးဖွဲကတင်ပြတဲ့ report ကျွန်တော်ပြောပြတာပေါ့နော်အဲတော့သိန်းနဲ့1000နဲ့4000ကျော်ထင်တယ်စီးရင်နံပါတ်တိကျနဲ့တူလာတယ်ဗျကျွန်တော်ပြန်ကြည့်မှရအောင်အဲ့လောက်ရှိတော့တယ်
ရှိတဲ့အင်အားထဲမှာမားတဲ့သူကဒီတမဌာနချုပ်ဒီမှာတွဲဖက်ထားတဲ့ဟာတွေဒါဒီတင်တန်းကျောင်းတွေနဲ့အရေးကြီးလူကြီးအိတ်တွေမှာသူတို့လူငယ်ရဆွဲခေါ်ထားတဲ့အင်အားတွေပါပါတယ်တဲ့အဲ့ပါတော့အဲ့တသိန်းတသောင်းလေးတောင်ကျော်ဆိုတဲ့ထဲမှာအဲ့အရေးကြီးထုတ်လုပ်ထားတဲ့ပုံကူတွေကပြန်မပေးဘူးသူတို့အင်အားတွေသူတို့အိမ်တော်တွေမှာလူငယ်ချတာတော့တကယ်တကယ်မြေပြင်မှာစစ်စင်ရေးအနေနဲ့ထုတ်သုံးနိုင်တာဒါက9,000ကျော်ပဲရှိတယ်တဲ့အဲ့ထဲမှာတော့ရဲကနေပြီးတော့ခေါ်တာပြီးတော့စစ်ဖက်ဝိစုံနဲ့ခက်ထဲ့သွင်းတုံးချတာ1,000ကျော်ပါသေးတယ်လို့ပြောတယ်9,000ကျော်ပဲရှိတယ်တဲ့သူအဲ့လိုသူအချက်လက်နဲ့အရေးအတွက်အတိအကျနဲ့ကျွန်တော်တို့လမ်းပြောလာပြီးတော့အမြန်ဆုံးပေါ့ဗျာချိန်မုန်းနိုင်ဖို့ကြိုးစားပေးပါဖို့သူတို့လည်းမပြောပါဘူးဆိုတဲ့အကြောင်းကျွန်တော်ပြောတယ်အချီအဲမှာနေကြလူတွေကသူတို့လည်းမပြောတော့ဘူးမြန်မြန်ဒီမင်းအွန်လိုင်းအုပ်စုပြီးရဘိုးကျနေတဲ့ကိစ္စကိုသူတို့ဒီပြည်သူတရားလုံးဝိုင်းချိန်မုန်းပေးပါသူတို့ကဲပါပေါ့အဲ့လိုမျိုးကျွန်တော်တို့တရင်ပေးဖို့လာတော့ရှိတယ်ဗျဟုတ်ဟုတ်ဟုတ်ခုနကျွန်တော်ရှင်းမပြောတဲ့အညာမှာ50 80ဆိုတာအဲ့ဒါဖြည့်ထွက်ရင်အကူပဲနဲ့တူတယ်ခုကဆိုတော့ကြည့်ရမလို့နော်ကျွန်တော်အခုအဲ့တော့ဗျာပြန်ချိုးရမယ်ဆိုရင်ဒီဟိုဖက်ကလည်းအင်အားတွေပြုတ်ဆင်းနေတယ်ဒီဖက်ကလည်းအင်အားတွေတက်လာပြီးတော့ထိုးစစ်ဆင်မှုပြင်နေတာပေါ့အဲ့ပြည်သူလူထုကတော့နှစ်နှစ်ကြောက်ကြာနှစ်နှစ်တော့စစ်ပြေကနှစ်ပန်းကြောက်လာပြီအခုတော့မဟုတ်တိုင်းဝင်လို့တခိုင်ချင်းအညာတော်တော်လေးဒုက္ခရောက်နေခလေးတွေလည်းကြောက်မလို့ရဘူးစီးပွားရေးလည်းဆင်ပြေဘူးပေါ့လူထုကတော့ခင်ဗျာစက်ကွဲကကျွန်တော်နှစ်နှစ်ရှိပြီဘယ်လိုများအားပေးနေလဲလူလူကတော့ဗျာလူလူကတော့မြေစာပင်ဖြစ်ရတာပေါ့နော်ဒါကလည်းလူလူအားလုံးကောင်းဖို့အတွက်ဒီစစ်ပွဲဆိုတာဆင်နွှဲရတာဆိုတော့စရိယာမှုပိဆက်မှုတော့ရှိမှာပဲကျွန်တော်တို့လည်းပဲပြောမရဘူးအခုစကားပြောပြီးနောက်တည့်ရက်နေ့ဖမ်းခံပြီးကျွန်တော်လည်းတည်သွားနိုင်တာပဲလीဒါကလူတိုင်းတော့ရင်ဆိုင်နေရတဲ့အခြေအနေပါပဲဒါကတော့အဲ့တော့လူလူကတော့ကျွန်တော်တို့နှစ်နာဆုံးရှုံးမှာတော့ရှုံးမှာပဲအခုဒီဖက်စစ်တပ်ကလှုပ်လာတဲ့နှီးပြရတဲ့အရာကြီးရင်သူကလူလူပဲတာဂက်ထားတာတွေ့ရတယ်အမကြီးရတယ်ကအနားနဲ့ခန်းနဲ့10မိုင်လောက်မှာ PDF စကန်တွေ့တယ်သာတွေ့တာ10မိုင်လောက်မှာသို့တော့ तू ကတင်းတင်းကြပ်ကြပ်ဖြစ်တဲ့ရွာကိုပဲပုံကျင်းလိုက်တာသူกินပြီးနေမှာဆိုလဲဒုနီတူစွာပဲဖြစ်နေတဲ့တိုက်ပွဲကအဝေးကြီး MI70 သူတို့ရဟန်းနေလာပြီးပုံကျဲမယ်တိုက်မယ်ဆိုရင်ကြီးရွာရှိတဲ့ IDB camp နေတဲ့ရွာတွေကိုသူကကျဲတာသူကတော့လူဟိုဘာလို့သူရွာသူရွာသားမှန်တယ်များတစ်ချိန်မှာသူတို့ပုံကန်လာနိုင်တဲ့ဆန့်ကျင်လာနိုင်တဲ့လူလူပဲတတ်မှတ်ထားတာရွာသားမှန်တယ်များအဲ့တော့ရသလို့တော့သူတို့ကတော့ကြောက်စိတ်လေတွင်မယ်ခြေမုံညင်းတက်ဖြတ်ခြင်းနဲ့သူလို့မှာဆိုတော့လူလူကတော့နှစ်နာပဲဒါတို့ကျွန်တော်တို့ကနှစ်နာဆုံးရှုံးမယ်ဆိုတော့တိလို့မလို့ဘူးဆိုရင်လေဒီအာနာရှင်ဒီကပို့ပြီးတော့ဆိုးရွားရက်ဆက်တောင်းကျန်လာမယ်ပို့ဆိုးရွားရက်ဆက်တောင်းကျန်လာလေအပြစ်မဲ့ပြည်သူတွေထပ်ပို့မှုတည်ဦးမှာပဲအဲ့တော့ပြည်သူလူထုကတော့တောင်းခံရမှာပဲတက်ရှင်တန်နိုင်အောင်ကြော်လွှားနိုင်အောင်ဒုတိယကမ္ဘာစစ်တို့ပြည်တွင်းစစ်တွေတုန်းကဘူဘီတွေဘလို့အသက်ရှင်အောင်နေခဲ့လေဆိုတာတွေပြန်လေ့လာပြီးတော့ကိုယ်တိုင်အသက်ရှင်နိုင်အောင် survive ဖြစ်နိုင်အောင်ကြိုးစားဖို့ပဲလိုတယ်ပြည်သာတော့ဒီရှေ့3-4လကတော့စီအဟုံကတော့တော်တော်ကိုမျိုးပြားတွေအထိကိုအဲဂူးဆက်လာလိမ့်မယ်လို့ကျွန်တော်တော့ပြောချင်တယ်ဗျအဲ့တော့မျိုးပြားပြည်သူတွေသွေးအေးနေလို့တော့မဖြစ်ဘူးခုတည်းကလိုအပ်တဲ့ပြင်ဆင်မှုတွေအဲကြိုတင်ပြီးတော့စနေနာမှုတွေတကယ်ကြီးအရေးအရာဂျင်းနေချက်တဲ့အမတက်စနေအလုံးပြတ်သွားပြီဓာတ်ဆီဆိုင်တွေအကုန်ပိတ်သွားပြီမီးလိုင်းတွေလုံးဝမလာတော့ဘူး gas တွေလည်းဘာမှဝယ်လို့မရတော့ဘူးဈေးဆိုင်တွေလည်းအကုန်မရှိတော့ဘူးကုန်စည်လည်းပြတ်တောက်သွားပြီအုပ်ချုပ်မှုတွေလည်းအုပ်ချုပ်ရေးမှုတွေလည်းထွက်ပြေးပြီဆိုတော့အခြေအနေမျိုးဖြစ်လာရင်ဘယ်လိုဆက်ရင်ဆိုင်မလဲတောမီလောင်တောကြောင်တွေလည်းခပေါင်းခတ်လာခဲ့ရင်ဘယ်လိုသွားမလဲမျိုးသိန်းနဲ့တပီးတက်ဖွဲ့လာရင်ပြည်သူအနေနဲ့ဘယ်ဘက်ကဘလို့ရက်ပြီးတော့ဘလို့ပူပေါင်းပါဝင်နိုင်မလဲကိုမျိုးလိုက်ကိုရွာလိုက်ကိုဒေသလိုက်အကုန်ခုတည်းပြင်ဆင်ထားဖို့လိုတယ်လို့ကျွန်တော်တို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဗျာကျေးဇူးအထူးတော့ဝီနေပြီ